ကုနေမိုးရသည်အတွက်အေရဝတီမြကမ်းပါပြူတာတွေဇက်တိုက်ဖြစ်ပေါ်နေရကြောင်းဟင်္သနာမြို့နယ်ဇလုံရေကတာကျိုးပေါက်သွားမှာကိုဒေသခံတွေကစိုးရိနေပါတယ်ကွန်ပါတာကတင်ဆက်ထားပါတယ်မြောင်းပြဝတီတိုင်းကဟင်္သနာဇလုံရေကတာမိုင်းတိုင်အမဆက်ရှိ၃ရက်နဲ့ဆက်ရှိ၃ရက်အကြာမှာအေရဝတီမြကမ်းပါပြူတာဆက်တိုက်ဆိုသလိုဖြစ်လာနေတာပါဇလုံမြို့နယ်တောင်ပေါ်တရာကျေးရွာအုပ်စုဒေသခံတွေကတော့တဲအေးဒ
ကျွန်တော်ကဝါဒုလာပဲရှိသေးတယ်နောက်မှရေကနှစ်နာလောက်ရှိသေးတယ်ဒီကရေများလာလို့ရှိရင်ကျွန်တော်ကသူ့ကြီးများသွားတယ်ခုပထမကသုံးလို့ရှိရင်ဆက်ရှိ၃ညအောက်မှာဆိုလို့ရှိရင်ပေါ့ခု၄သွားပြီဒါပြင်းတော်၄သွားပြီအဲ့ဒီနေရာကပေါ့လို့ရှိရင်ကိစ္စမရှိသေးဘူးဒါဝိုင်းရမှာဒါပေမဲ့အမတရား၅တဲ့ဒီကိုလုံးရှိသေးတယ်ဒါဝိုင်းရမှာဒီနေရာကဆက်ရှိ၃ကမြောက်ပေါက်သွားလို့ရှိရင်အရာဝတီတိုင
ဒီလိုလည်းအများကြီးကာကွယ်နေပါတယ်ဒီဝါးတွေတဲ့အိတ်တွေဒီချုံကက်တွေအများကြီးပြည်သူတွေလည်းအများကြီးပံ့ပိုးကြတယ်တဝါဌာနတွေအကုန်လုံးပြင်းနေတယ်ဒီကြားတွေပြူလာမယ်ဆိုရင်တော့ကျွန်တော်တို့ကဒီဟာတိုင်းနောက်ကငါးမြို့နယ်ကနေစပါတယ်ဆိုရတဲ့နေထောင်ကြောင့်ရေကတာဟာအေဝတီမြစ်ကံပီဟင်္ဒရာနယ်ဇလုံမြို့နယ်အချာမတီရှိပြီးတထောင်960ခုနှစ်လောက်ကရေကတာဟောင်းကျိုးပေါက်တာဒီကျုံခဲဖူးပါတယ် အခုရေကာတာဟာတထောင်960ခုနှစ်ကတိဆောက်ခဲ့ပြီးနေစဉ်ကမ်းပါပြိုတာတွေနဲ့ကျုံတွေ့နေရတာပါအနောက်ဘက်မှာပန်းတာမရှိတာတွေကြောင့်လည်းဒေသခံတွေကပို့ပြီးစိုးရိမ်နေကြရတယ်လို့ပြောပါတယ်ဒီစိုးရိမ်တဲ့နေရာဒီပေတရ950ပဲရှိပါတယ်ပေတရ950เนี่ยကျော်ကျော်ရှိတဲ့နေမှာအဲ့ပေတရ950เนี่ยပြိုတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအနောက်ဘက်မှာပန်းတာလည်းမရှိဘူးနောက်မှာဒိုရာအင်းကြီးရှိတယ်အ
ဆောင်ရွက်မှုတွေနဲ့ရန်စုံတွေနဲ့ဒီညရယ်ဒီညလေးကိုဟိုဗောနော်ဥစားပြီးစနစ်နဲ့ဆောင်ရွက်ပြီးစီခြင်းနဲ့ပြည်သူ့ရဲ့ဒုက္ခကိုကယ်ပေးပါလို့ကြောက်ပဲပြောစီမှာ2019ကစပြီးတာချေကပင်900လောက်ကမ်းပါပြိုတာရှိလာခဲ့တာပါအခုနေ့မိုးရသည့်အစမှာတော့ကမ်းပါပြိုတာပို့ပြီးစိတ်လာပါတယ်လက်ရှိကမ်းပြိုကန်စာဖြစ်ပေါ်နေတဲ့ဟင်္ဒရာဆလုံရေကတာမိုင်တိုင်အမ16တုံညနဲ့16တုံအတွင်းမှာဆယ်မြောက်ဦးစီးဌာနနဲ့ဒေသခံတွေကကြိုတင်ကာကွယ်ရေးလုပ်ငန်းတွေလှုပ်ဆောင်နေကြပါတယ်ကျွန်တော်ခွန်ပါတာပါ